Tanarone Natangaya Chaselagune Cosa the Great Tantoya Shasetongune the Samong Lazo DNA Great the Great Natang Sete Setalabai Nasene Tenelani Nene Erung Dialuro Kilida Now appointed Kilida now poetare Athene Kilida ne now poetare Athene Lumia Ponte Athete Chadaima Tadine Wuriane Capiro Athete Chadaima Tadi Wuriane Capiro Tibi Ti Idio Chibi Tibi Chibi Tuntimbi Di Idio Nale Biode Atum Lu Abare Matimu Moha Pingsu Tare Dwe Di Timu Lekadan de Chatayo Matimu Moha Pig Tare Dwe Ajudukune Swenyi Katade Tanha Tamudiaye Lwamu Mu Chene Mu Kaniya Dabare Timu Lekana de Chatayo Matimu Moha Pig Tare Dwe Ajuduku Boma Swenyi Kate Tana Tamudiaye Chele Jinguwe Kaniya Dabare Eri Chakon Kuku Nale on Loyabame Eri Chakon Kuku Piemi on the Tita Dayabame Shugunya Lu Tigunyale Shugunya Nidire Dwe Tigunya Nidire Ayung Ye Jesu Puni Dwe Kansadi Matadi Pose Pupin Lu Pose Tigunya Nidire Eri Atigo Maman Gangan Naligo Chingpem Yaswa Josaya Mame Nalong Tui Me Miro Shukinya Luda Tigunya Nidira Ayung Daila Lu Kansadi Matadi Pose Tinida Di Kansati Tade Vidana Sura Ayung Ye Yadao Chichi Bini de Pata Janda Vidana Boralu Meme Gengen Sinza Biba Shukinya Nidilu Tigunya Nidiralu Winnie Winnie the Bow Titi
ထွက်လေထွက်တဲ့သဘောကိုပဲသိသိအဓိကလေကိုကြည့်ခိုင်းတာမဟုတ်ပဲဝင်သက်ထွက်သက်တစ်ချက်တိုင်းမှာသိခွင့်ရနေတယ်ဆိုတဲ့အဲ့အတိလေးကိုတတိထားမိစေချင်တာပါရှုခွင့်ထုတ်ခွင့်ရနေသေးတဲ့အတွက်ဘာလို့ရှုခွင့်ထုတ်ခွင့်ရနေသေးလဲဆိုတော့ဤကာယကိုပြုပြင်ပေးနေတဲ့ကာယသင်္ခါရဆိုတဲ့စိတ်တစဝါရောယုအလုံးလုံးနေလို့ပါဤကာယကိုပြုပြင်ပေးနေတဲ့ကာယသင်္ခါရလို့ခေါ်တဲ့ကာယမှာပြုပြင်ပေးနေတဲ့ကာယသင်္ခါရလို့ခေါ်တဲ့စိတ်တစဝါရောယုအလုံးလုံးပေးနေလို့ပါပြုပြင်ပေးလို့ကာယသင်္ခါရပြုပြင်ပေးလို့ရှုခိုက်ကလေးရှုလေးလေးဖြစ်ကျေးဇူးပြုနေသေးလို့သိခွင့်ရနေသေးတာပါမြင်စရာကြားစရာအနက်အရသာထိတွေ့စရာအဲ့ဒီအာယုန်တွေကကျေးဇူးပြုလိုက်တဲ့အခါကျတော့ခံစားသိမှုဆိုပြီးဝေဒနာတွဲပါပါတယ်ခံစားသိတတ်တဲ့သဘောဆိုတဲ့ဝေဒနာတွဲပါပါတယ်အဲ့ဒီခံစားသိအဲ့ဒီအတိလေးကိုလည်းရှုခိုက်သည်ဆိုပြီးတော့ဝေဒနာနဲ့ရှင်တဲ့အတိလေးကိုရှုခိုက်သည်ဆိုပြီးအဲ့ဒီအတိမှာတတိချီတိုင်းထားပြီးတော့ခံစားမှုဘက်ကိုမလိုက်ပဲအတိဘက်ကိုသာကပ်ပြီးတော့တွန်းတင်လိုက်ပါခံစားသည်အတိဘက်ကိုပဲတတိဝိရိယနဲ့တွန်းတင်ပေးလိုက်ပါအဲ့လိုမျိုးမှအတိတစ်ချက်တိုင်းကိုတတိရဲ့ဝိရိယရဲ့ပထမတော့ကြောင်းကြဆိုင်ရပါတယ်ဗျာပါဒဆိုတဲ့ကြောင်းကြဆိုင်ရပါတယ်အဲ့လိုမျိုးမှကြောင်းကြမဆိုင်ဘူးဆိုရင်ခံစားမှုနောက်ကိုပဲအစင်းနောက်အတန်နောက်အနဲ့ရတာတွေ့ထိစရာအာယုံနောက်ကိုသာအစွဲတစ်ခုနဲ့တဏှာချီနှောင်တဲ့အတိုင်းအစွဲတစ်ခုနဲ့တွေ့ထိစရာအာယုံနောက်ကိုလိုက်နေပါလိမ့်မယ်အဲ့လိုမျိုးတစ်ချက်လိုက်တိုင်းကာမဒုက္ခနိကအနေနဲ့တစ်ချက်လိုက်တိုင်းစိတ်မှာမမြင့်မြတ်တဲ့ယုံညံ့တဲ့စိတ်ကိုမမြင့်မြတ်စေတဲ့ယုံညံ့သွားစေတဲ့အကြောင်းတရားလို့သိချာဒီကာမဂုဏ်အာယုံရဲ့အပြစ်ကိုကောင်းတန်ဝေကရစွာဆင်ခြင်ပေးပါအဲ့လောက်ထိရှုခိုက်သိတယ်ခံစားသိတယ်ခံစားသည်အဲ့ဒီအတိလေးကိုရှုခိုက်သည်အတိတစ်ချက်မှာတတိဝိရိယနဲ့ကာမနယ်တဲ့ကနေပြီးတော့ဆွဲတင်ပေးရပါတယ်တတရရကင်တွေပါရှုခိုက်သည်ခံစားသည်အဲ့ဒီ timing ဒီဆိုရိုးနဲ့တိုင်မင်ခေါ်ပြီးဒီအတိလေးကို mention ခေါ်သွားပါရှုခိုက်သည်ခံစားသည်ရှုလေးရှုခွင့်ရလို့သာငါတို့သိခွင့်ရနေသေးတယ်
Adi ati tichamabe. Saiku Mimyete parami atoimpi Piauno yadi de lo. Adi ati tichaka de loudon yiji de lo. Shukaiti kansati tritami. Shukaiti kansati tritami. Ay ati tichataingo tritami ang. Susu sai kli. Saswe mimyeli. Ketembe ba, se lai ba. Namusuin, di kansati ma aswe tukune. Nga du nga pao nga ka nga chi nga le lo. Toa biro aswe tukune. Sena tukune kama ayo na ko. Pyakane pa doa ba lai me. Pianwi mu ne pa doa ba lai me. Chao chao mu pia ba da ne pa doa ba lai me. A chao chu ma ting se nai mu so yin. Wisi kaisa pin me mu ri ne phit tat ba de. Thina maita ne pa doa ba lai me. Shukaiti shukaiti. Wili wina o be ti ti. Thwat li thwat khai ma be ti ti. A khai tat ani ne be. Ati ko tati tha se chena ba. Ati li ko da tati tha da ba. Ai ati ma kansati so de vedana pare lo. Vedana pa yin vedana ko phit se de Ayong ye yada ko chiat chi pi de phat ta. Ayong ye thabo da le set pi Dwe pare lo ayong ne sait ko dwe pi do a ya kauk pi ba. Sait ne ayong dwe pi do phat ta ka set twe pi ni da lo. Di vedana ye kansati. Di vedana ye phit jaung phat ta. Phat ta soda ayong ye yada ko chiat pi do chi pi de set twe pi ni de contact ba. Ti tat tat ne ati tichat dai ma ti tat tat ne shu li shu kwin ya dong ti kwin ya dong. Nga ru ti tana tamudaya ye chi naung mu ne Yung nyat ne sait ti ko doဘယ်လိုမှဖြစ်ခွင့်ပေးလို့မရတော့ဘူးလို့တဏလက်အောက်ကလွတ်အောင်သာယုံကြပါတော့စိတ်တစ်စိတ်တိုင်းအတိတစ်ချက်တိုင်းမှာယုံထွက်လို့ရတာဖြစ်တဲ့အတွက်တဏကြုံအောက်ကလွတ်အောင်ယုံကြပါတော့တဏစောကရင်များကြရှိအပြုတ်တိုက်လုံလိုက်တို့တွေတဏစောကရင်များကြရှိအပြုတ်တိုက်လုံလိုက်တို့တွေ Shukaiti kansati Vedana ko a ya kauk pi do ati pat ko da tati kat pi do ti ati li ko be tati kat pi do kansa mu ko saw mi do ati pat ko be tati kat pi do twon tin pe baဝိတက်တင်ပေးပါဒီအတိခံစားသည့်တွေဖြစ်တယ်ဆိုတာဖတ်တာဖြစ်တယ်ဆိုတာအာယုံရဲ့အရာတာကိုချိတ်ချေပေးနေလို့စိတ်နဲ့အာယုံသုံးသပ်ပေးပါဝိတက်တင်နေအာယုံနဲ့စိတ်နဲ့ကိုတွဲဆက်ပြီးတော့
ဆင်ကျင်ပေးနေတာကိုဝိဇာရလို့ခေါ်ပါတယ်စိတ်နဲ့အာယုံနဲ့စိတ်ချိတ်ချီပေးနေတဲ့ဖတ်တာကြောင့်သာဒီခံစားသိမှုဖြစ်နေတာပါလားလို့ဝိတက်တင်ဝိဇာရဆင်ကျင်အဲ့နှစ်ခုပေါင်းခြင်းကိုတမ္မာသင်္ကပ္ပလို့ခေါ်ပါတယ်အဲ့တော့မှအတိမှန်မှာပါရှုခိုက်သည်ခံစားသည်ရှုခိုက်သည်ခံစားသည်တတိထားမိတိမိအတိမှန်သွားပြီအဲ့အတိလေးကိုမိတာလေမြင်အောင်လေးခြင်းမှာတိမိဝေဒနာသမာဓိတိမိအတိဘက်ကိုပဲလိုက်ပါအတိဘက်ကိုပဲလိုက်ပါဝေဒနာကိုတော့သိမ်းဆဲသွားရပါမယ်ဝေဒနာဖြစ်ကြောင်းကိုသိမ်းဆဲသွားရပါမယ်အကြောင်းကျိုးနိုင်မှဝိသိကိစ္စပြုတ်ပါမယ်ရှုံမားတန်ရရှုံနာမှားသွားတာမျိုးမဖြစ်ရအောင်ဝေဒနာရဲ့ဖြစ်ကြောင်းကိုပါတခါတည်းသိမ်းဆဲသွားပါတိမိအဲ့အတိလေးကိုမိတာမြန်အောင်လေ့ကျင့်ရပါမယ်ခံစားသည်တိမိအဲ့လိုမျိုးမှဒီ emotion ကိုစိတ်ခံစားမှုကိုမှန်ကန် right emotion မှန်ကန်ဒီအသည့်ကိုတမ္မာသင်္ကပ္ပလုပ်နိုင်ခြင်းအာယုန်နဲ့သိစိတ်ကိုတွဲပြီးတော့သုံးသက်ဆင်ခြင်ခြင်းဒီအသည့်လေးကိုမိအောင်ဝိတက်တင်ပေးနေခြင်းတတိဝိရိယနဲ့တင်ပေးနေခြင်းအဲ့အလုပ်ကိုဒါဒီအသည့်ကိုမိအောင်လုပ်တဲ့အလုပ်ကိုမောဟဖုံးလို့ပိတ်လို့မလုံးမိဘူးဆိုရင်တေချာပေါက်ဝေဒနာပြည့်စရာတဏှာအနေနဲ့တဏှာသမှုတရားရဲ့ခြေလေခြင်းကိုခံရပြီးအစင်းအတန်အနက်အရသာတွေ့လို့ထိစရာတွေးပြီးသိစရာအဲ့ဒီအာယုံနောက်ကိုဒီစိတ်လိုက်သွားလို့မမြင့်မြတ်တဲ့စိတ်တွေရုံညံ့တဲ့စိတ်တွေဖြစ်နေရတာပါအမတန်ကိုကြောက်ဖို့ကောင်းပါတယ်ကြည့်တဲ့အခါမှာလဲဒီသဘောသွားကိုနားမလဲရင်မှန်ကန်တဲ့မဲခင်လမ်းကြောင်းပေါ်ရောက်ဖို့ခက်ခဲပါလိမ့်မယ်ဒါကြောင့်မလို့မှန်ကန်တဲ့မဲခင်လမ်းကြောင်းပေါ်ရောက်ဖို့အတွက်ကာမအစွန်းကိုဒီလိုလွတ်ရတယ်ကာမအစွန်းလွတ်ဖို့အတွက်ဒီလိုခံစားသိတတ်တဲ့သဘောပေါ်မှာဒီလိုလေးအရာကောက်ပြီးတီမီခံစားပြီးတော့သိတယ်ဒါမဲ့ခံစားမှုဘက်ကိုမလိုက်အောင်ခံစားသည်တီမီရှုခိုက်သည်ထွက်ခိုက်သည်ရှုခိုက်ပဲသည်ထွက်လေထွက်ခိုက်မှာပဲသည်လေနောက်ကိုလိုက်တာမျိုးမဟုတ်ပဲအတိနောက်ကိုတတိလိုက်တာလို့အတိကိုတတိရှိဖို့လို့ခံစားသိတတ်တဲ့သဘောပေါ်မှာမိလိုက်တဲ့တမာတိဖြစ်ဖို့လို့အဲ့လိုလေးနားလည်ပြီးစိတ်ကိုလေ့ကျင့်ပေးပါတီမီရှုခိုက်သည်ခံစားသည်ခံစားသိတတ်တဲ့သဘောပါပြီဆိုရင်ဖတ်တာပါပြီအာယုံလာပြီ
အာယုံကျေးဇူးပြုလို့သာအာယုံရဲ့အရာတာကိုကြိတ်ချပေးနေတဲ့ဖတ်တာပြည့်စရာဝေဒနာအဲ့ဒီဝေဒနာကမိမိရဲ့အစ္ဆဒလို့ခေါ်တဲ့အကြည်ရုပ်တက်ပဲမှာဝေဒနာပေါ်ပါတယ်မျက်စိအကြည်နားကြည်နှာခေါင်းကြည်ရှားကြည်နဲ့ကိုယ်အကြည်မနောအကြည်အစ္ဆဒဆိုတဲ့မိမိပိုင်တယ်လို့ထင်တဲ့ငါမျက်စိငါနာပဲငါနှာခေါင်းငါရှားငါကိုယ်ပဲငါစိတ်ပဲလို့အစ္ဆဒဆိုတာမိမိပိုင်တယ်လို့ထင်တဲ့အခြေအနေတစ်ခုပေါ်မှာမူတည်ပြီးဒီခံစားမှုပေါ်တာလို့အဲ့လိုမျိုးလေးလဲစကုတံပတ္တသဝေဒနာသောတာတံပတ္တသဝေဒနာအဲ့ဒီအကြည်ရုပ်တဲ့ပေါ်မှာမူတည်ပြီးဝေဒနာဖြစ်တာပါလားအခန့်ရုပ်တဲ့ပေါ်မှာမူတည်ပြီးခံစားသိတတ်တဲ့သဘောဖြစ်တာပါလားဒါပေမဲ့အတိပ္ပကိုသာတီမီတွန်းတင်ပြီးဇန်လေးနဲ့ထောက်ကန်ပြီးတော့ဒီစိတ်ကိုကာမနယ်ဘက်ကိုမရောက်အောင်ဇန်နဲ့ဆယ်ရမှာပါလားလို့ဇန်ကိုသုံးရတဲ့သုံးဟာကာမနယ်ဘက်တဲကိုဒီစိတ်မရောက်အောင်တဏှာနောက်မရောက်အောင်တဏှာနဲ့ချီနှောင်မှုနောက်မလိုက်အောင်ဒီအတိကိုစူးစိုက်တဲ့ဆွေးမြေ့တဲ့ဇန်နဲ့စေဖို့အတွက်ဇာနာပစ္စည်းဇာနင်္ဂာနိလူအပ်တာလို့နားလည်ပေးရပါမယ်မလူအပ်ရင်24ပစ္စည်းမှာဇာနာပစ္စည်းကိုမထည့်ထားပါဘူးလူအပ်လို့ထည့်ပေးနေတာပါအဲ့လိုမျိုးစေတော့မှဒီအတိတစ်လုံးဟာမဲခင်လမ်းကြောင်းပေါ်မှာဖြောင်းပြီးတော့ဒုက္ခချုပ်ရာကိုနိရောဓကိုဥတီမဲ့မဲခင်လမ်းကြောင်းပေါ်ဒီစိတ်တက်နိုင်သွားမှာပါအဲ့ကြရင်အတ္တကိလဆိုတဲ့အတ္တနဲ့ညှိပြီးပင်မထိခိုက်တတ်တဲ့အတ္တအစွန်းကိုထပ်ဆင့်ဖြုတ်ရပါမယ်နားလည်အောင်လုပ်ပါနောက်တစ်ခုဆွေးမြေ့အောင်လုပ်ပါတဏှာစောကရှင်များကြရှိအပြုံးတိုင်းလုံလိုက်တို့တွေတီမီရှုခိုက်သည်အဲ့အခိုက်တန့်နေနဲ့ပဲရှုလီရဲ့တစ်ချက်တိုင်းကိုတတိလိုက်ပါအခိုက်ကလေးပဲအဲ့အခိုက်တန့်နေနဲ့ပဲအခိုက်ဆိုတဲ့စကလုံးကိုသုံးပေးနေတာကရှုလီတစ်ချက်တိုင်းပေါ်မှာတိမ်တိမ်မွမွေလေးနဲ့ပြစ္ဆုတ်ပင်တဲအောင်ရှုခိုက်ကလေးမှသာသိတယ်အဲ့ဒီအတိမှာခံစားသိမှုပါပြီဒီခံစားသိမှုဝေဒနာဆိုတာအနတ်အာယုံရဲ့အရာတာကိုကြိတ်ချီလို့အနတ်အာယုံကိုခံစားသိတဲ့အတိဖြစ်တာလို့ဝေဒနာရဲ့ဖြစ်ကြောင်းဖတ်တာကအာယုံရဲ့အရာတာကိုကြိတ်ချီပေးနေတာစိတ်နဲ့အာယုံတွဲပြီးတော့တွဲဖက်စေချင်တာပါစိတ်ကိုသားလေးငြိမ်ငြိမ်လေးထားပြီးတော့တီမီရှုခိုက်သည်ခံစားသည်တီမီအဲ့အတိနောက်ကိုပဲလိုက်ပါခံစားမှုနောက်ကိုမလိုက်ပါနဲ့အတိနောက်ကိုပဲလိုက်ပြီးတွန်းတင်ပေးသွားပါတည်တက်လုပ်ပါဝီစီးကိစ္စပြုတ်အောင်လုပ်ပါအကြောင်းတရားတွေပြုပြင်ပေးခိုက်ဒါသိခွင့်ရပါတယ်ခံစားသည်နောက်ခံစားသည်တတ်တဲ့သဘောလေးက
အတိလေးတွေကအသစ်နဲ့တတိပြီးတတိပြောင်းနေတယ်လို့တတိပြီးတတိပြောင်းနေတယ်လို့နားလည်ခြင်းအပြင်ဒီဝေဒနာခံစားသိတတ်တဲ့သဘောဟာအသစ်ပြောင်းနေတဲ့ချင်းပြောင်းလဲခြင်းကိုနားလည်အောင်လုပ်မှတဏှာသမုဒယအစွဲပြုတ်ပါလိမ့်မယ်ကာမအစွန်းကလွတ်ဖို့အတွက်ခံစားသိမှမိတယ်ခံစားသည်တတိပြီးတတိပြောင်းနေခြင်းအနေစာကိုကြည့်နိုင်ရင်အစွဲစင်ပါတယ်တောဆွဲလို့မရပါဘူးအနေစာလက္ခဏာကိုပါတင်ပြီးအတိဘက်ကိုတိမှုလေးရဲ့တတိပြီးတတိပြောင်းနေတဲ့သဘောဘက်ကိုရှုခိုက်ကလေးမှာခြေတိုင်ထားပြီးအတိဘက်ကိုပြောင်းလဲခြင်းဘက်ကိုလှည့်ကြည့်ပေးပါတေချာလုပ်ပါဘယ်အတိမှမတိလိုက်တာမတိမှုမောဟပိတ်လိုက်တာမရှိရလေအောင်ဒလဆက်အတိတလုံးကိုစူးစိုက်တဲ့ဆွေးမြေ့တဲ့ဇန်နဲ့စေပြီးညင်နဲ့ကယ်ပေးပါအိတ်ခံစားသိမှာတတိထားမိတဲ့တမာတိမန်ကန်အကြောင်းကျိုးသိမ့်ဆဲနိုင်တဲ့တမာသင်္ကပ္ပမှန်မှသာတမာတိဖြစ်ပါလိမ့်မယ်မှန်ကန်တဲ့စိတ်တည်ကြည်မှုဖြစ်ပါလိမ့်မယ်ဝိတ္တဝိစာရတင်နေတယ်အာယုန်နဲ့သိစိတ်ကိုတွဲဆက်ပြီးတော့ဝိစာရသုံးသပ်နေတယ်ဝိတ္တဝိစာရပေါင်းခြင်းကြောင့်တမာသင်္ကပ္ပဖြစ်ပါတယ်ဝရိယတင်နေတတိတင်နေတမာတိဖြစ်တယ်တမာတိမဲ့ခင်၃ပါးပါဝင်ပါတယ်အိတ်ခံစားသိမှတတိထားမိတော့မှမတ်စရာတိပြုပြင်ပြနေတဲ့မှတ်လို့ရတဲ့အသည့်တင်ညာပိုင်းပါဝင်ပါတယ်မှတ်စရာတိမှတ်လို့ရတဲ့အသည့်ဒီအနံ့ပေါ်မှာမှုီးတယ်မှုီးသဘောနံသဘောအရသာပေါ်မှာချင်းသဘောချိုသဘောကိုကြည်ယုံနဲ့ပတ်သက်လို့တင်းသဘောတောင့်သဘောပူသဘောအိုက်သဘောထောက်ကန်တဲ့သဘောတွန်းကန်နေတဲ့သဘောဝါယောအဲ့တိုက်လာတဲ့အာယုံပေါ်မှာမူတည်ပြီးမှတ်တိစိတ်ဆိုတဲ့တင်ညာကသူ့ရဲ့သဘာဝလက္ခဏာကိုပြပါလိမ့်မယ်ပူသဘောအိုက်သဘောပူသဘောအေးသဘောတွန်းသဘောထောက်ကန်တဲ့သဘောတင်းသဘောမာသဘောရော့သဘောပြော့သဘောအဲ့သဘောလေးတွေကိုမှတ်စရာတင်ညာကတိုက်လာတဲ့အာယုံရဲ့သဘာဝလက္ခဏာကိုပြပါလိမ့်မယ်ခံစားသိမှတတိထားမိတယ်မှတ်သိစရာမှတ်သိစိတ်တင်ညာမှာသူ့ရဲ့သဘာဝလက္ခဏာပြတယ်တင်ညာအခန်းကဏ္ဍပါတွဲပါတယ်လို့ဒီလိုလေးသိအောင်ကြိုးစားပေးပါခံစားသိတယ်တတိထားမိတယ်မှတ်သိစိတ်မှတ်စရာသိစိတ်တင်ညာမှာ
နမိတ်ပါတတ်တယ်တင်ညာရဲ့ကိစ္စကနိမိတ်တကရဏရတ္တအနေနဲ့တင်းသဘောတင်းနေလို့အမှတ်မှာပုံရိပ်လေးတွေကပ်ပါတတ်တယ်အတန်ကြားခိုက်မှာပုံရိပ်လေးတွေတွဲပါတတ်တယ်အနံ့နံခိုက်မှာပုံရိပ်လေးတွေနမိတ်တွဲပါတတ်တယ်အဲ့ဒီလက္ခဏာသူ့ရဲ့တင်ညာရဲ့မက်စရာတိအနေနဲ့ပြတဲ့လက္ခဏာအဲ့ဒီတင်ညာမတိစိတ်ပြနေတဲ့လက္ခဏာကိုပြုပြင်ပေးနေတာသင်္ခါရတရားမှာပဲမတိစိတ်လေးပြုပြင်ပြတင်ညာသင်္ခါရပုံရိပ်ကလေးတွေကပ်ပါကြတင်ညာသင်္ခါရသမှုတင်းစာဒါကြောင့်မလို့ဖြစ်ဆိုတဲ့သဘောမှာအကြောင်းတရားတွေပံ့ပိုးလို့သာဖြစ်လာတယ်လို့တရကိုကောက်တော့သမှုတရားကိုဖြစ်သဘောမှာတရကိုကောက်ပါတယ်အဲ့ဖြစ်တဲ့အကြောင်းတရားမှာပါလာတာသမှုတရားပေါ်လာတာဒုက္ခဖြစ်ဆိုတဲ့အကြောင်းတရားမှာပါလာတာသမှုတရားအဲ့ဖြစ်ဆိုတဲ့အကြောင်းတရားမှာပါလာတာသမှုတရားယံကိဉ္စီသမှုတရားဓမ္မံအကြောင်းတရားမှာသမှုတရားပါတယ်ယံကိဉ္စီသမှုတရားဓမ္မံဓမ္မကိုပဲကြည်ပါသမှုတရားပါတယ်လို့နားလည်ပြီးဓမ္မကိုဓမ္မအနေနဲ့သာကြည်ပါယံကိဉ္စီသမှုတရားဓမ္မံအကြောင်းတရားမှာသမှုတရားပြုပြင်လို့ပေါ်လိုက်တဲ့သင်္ခါရဟာဒုက္ခသမှုတရားဒုက္ခသမှုတရားဒုက္ခသမှုတရားဒုက္ခအဲ့ဒီသဘောလေးကိုတွဲဆက်ပြီးသိနေတာမေကအဲ့ဒါဆိုမေခင်လဲကြောင့်ဒီအသည့်တဲ့သွားပြီအတ္တအစွန်းလဲမလိုက်တယ်လို့ကာမအစွန်းလဲမပါတော့ဘူးသမုဒယဒုက္ခအဲ့သဘောလေးကိုဆက်ပြီးသိနေတဲ့အတိတုံးမတိပေါ်စေသည်ပြောရမယ်ဆိုရင်အတိတလုံးနောက်ကိုပဲလိုက်တော့အဲ့ဒါစိတ်ဓာနုပဒနာရောက်သွားပါလိမ့်မယ်အတိတလုံးနောက်ကိုသာလိုက်တော့စိတ်ဓာနုပဒနာကိုရောက်ဖို့အတွက်ဓမ္မနုပဒနာဆိုတဲ့တင်ညာသင်္ခါရပြုပြင်နေတဲ့သဘောဟာယံကိဉ္စီသမှုတရားဓမ္မံယံကိဉ္စီသမှုတရားဓမ္မံဒီအကြောင်းတရားမှာသမှုတရားပါတယ်အကြောင်းတရားမှာသမှုတရားပါတယ်ပြုပြင်လို့ပေါ်လိုက်တော့ဒုက္ခဖြစ်နေတယ်လို့သစ္စာကိုထောက်သွားတာဓမ္မနုပဒနာအတိတစ်ချက်တိုင်းကိုတိယုံလေးရောက်သွားတာစိတ်ဓာနုပဒနာဖြစ်ဖို့အတွက်ဓမ္မနုပဒနာကလည်းပံ့ပိုးပေးနေပါတယ်အတိတလုံးစီရောက်ဖို့ပါရှင်ကိဉ္စီသမှုတရားဓမ္မဖြစ်တဲ့ဘုံမှာဖြစ်ဆိုတဲ့အကြောင်းတရားမှာသမှုတရားပါတယ်အဲ့ဒီအကြောင်းတရားသမှုတရားကပြုပြင်ပြီးလိုက်တဲ့အတွက်သင်္ခါရဒုက္ခဆိုပြီးဒုက္ခသစ္စာဖြစ်လာရပါတယ်ခံစားသိမှမိတဲ့တမာတိဖြစ်မှသစ္စာကိုပိုင်းခြားနိုင်တဲ့တံပစင်ညပပပိုင်းပေါ်လာပါလိမ့်မယ်တီးနေတဲ့အသည့်စိတ်ဓာနုပဒနာနေနဲ့တီးနေတဲ့အသည့်
ဝေဒနာတင်ညာသင်္ခါရကိုလည်းအရာကောက်ပြီးတော့အကြောင်းကျိုးကိုဆက်ဆက်ပြီးသိနေရပါတယ်သိနေရပါတယ်သိလိုက်ရပါတယ်တတိပြီးတတိဒီအတိရလည်းပြောင်းနေတဲ့အတွက်မတိရကနေတိလာရဲ့တိမှုလေးတွေကပြောင်းနေတဲ့အတွက်ဒီပြုပြင်လို့ပေါ်လာတဲ့အတိရလည်းအမြဲမရှိတဲ့မတိရကနေတိလာတယ်တိရကနေနောက်အတိနောက်အတိအစားထုံးနေတာဖြစ်တဲ့အတွက်ဒီအတိဟာငကိုအရှိမဟုတ်ဘူးလို့အနိစ္စအမြင်နဲ့ကြည့်နိုင်အောင်ကြည့်ပါဒါတမ္မာဒိဋ္ဌိပါပဲသမုဒယနဲ့ဒုက္ခကိုတွဲဆက်ပြီးတော့သစ္စာရှုထောင့်ဘက်ကအရာကောက်နိုင်တော့မှဒီအတိဟာမဲ့ခင်ထိုက်ပါတယ်ဒီအတိဟာမဲ့ခင်ထိုက်ပါတယ်ဒီအတိဟာမဲ့ခင်ထိုက်ပါတယ်မဲ့ခင်ထိုက်တဲ့အတိဉာဏ်ဖြစ်မှဒုက္ခလျော့နေပပျောက်လာပါလိမ့်မယ်ဒုက္ခလျော့နေပပျောက်လာပါလိမ့်မယ်တေချာလုပ်ပါတေချာလုပ်ပါကာမနယ်ကလွတ်ဖို့ခံစားသိတတ်တဲ့သဘောမှာရှုခိုက်သည်ခံစားသည်တတိထားမိသိမိသိမိစူးစိုက်တဲ့ဇန်နဲ့ဆယ်နိုင်ရင်ကာမနေတဲ့ကနေလွတ်ပါတယ်တစ်ချက်လွတ်တာနဲ့တစ်ချက်လွတ်တာနဲ့တတိမလွတ်အောင်လုပ်ပါတတိတစ်ချက်လွတ်တာနဲ့ဒီစိတ်တစ်စိတ်ကဒီခံစားသိမှုတစ်ချက်တိုင်းကတဏှာသမုဒယရဲ့ချီနှောင်မှုကိုခံရပြီးတော့အစွဲတစ်ခုရဲ့ချီနှောင်မှုကိုခံရပြီးတော့ဆန္ဒတစ်ခုနဲ့ကာမအာယုံနောက်ကိုဖြတ်ခနဲပြည့်လွင့်မှုနဲ့ပါသွားတာနဲ့ဒီစိတ်ကပါရမီရဲ့ quality ရောကျသွားပါလိမ့်မယ်အဲ့လောက်ထိအတိတ်တစ်ချက်မှာလေ့ကျင့်သွားရတဲ့တရားပါထိုင်နာထတာနဲ့ထိုင်ခြင်းထခြင်းဆိုတဲ့ဣရိယာပုဂ္ဂိုလ်အသုံးပြုပြီးတော့သုံးလို့ရတဲ့ဣရိယာပုဂ္ဂိုလ်တော့သုံးရမှာပါပဲထိုင်လို့ရရင်ထိုင်မယ်ထခိုက်မှလည်းသုံးမယ်အကိုက်နေနဲ့နောက်ဆုံးမှာရှုခွင့်ရလို့သိခွင့်ရနေတဲ့အဲ့ဒီအတိတစ်ချက်တိုင်းမှာဒီအတိဒီမဲ့ခင်ထိုက်တဲ့အတိဖြစ်ဖို့အကြောင်းတရားအဖြစ်မှာသမုဒယပါအကျိုးတရားပေါ်လာတဲ့အတိဟာဒုက္ခသစ္စာသမုဒယနဲ့ဒုက္ခသဘောကိုသိတာမှမေဃသစ္စာမှတ်စရာသည့်ပြနေတဲ့လက္ခဏာအနိစ္စပါပြုပြင်နေတဲ့သင်္ခါရရဲ့သဘောတရားဟာဒုက္ခပါသူ့အကြောင်းကျိုးသူ့တဘာဝအနတ္တသာအနတ္တလက္ခဏာသူ့အကြောင်းကျိုးတဘာဝအနေနဲ့သာအနတ္တလက္ခဏာမှတ်စရာသည့်ပြလာတဲ့လက္ခဏာပြပြီးပြက်လို့ပေါ်ပြီးပြောင်းလို့အမြင်မရှိတာအနိစ္စပါသိစရာလေးတွေမြင်မနေတဲ့သိမှုလက္ခဏာလေးတွေမြင်မနေတဲ့အရှိမမြဲခြင်းသဘောတရားတော့တကယ်ရှိပါတယ်
မမြဲတာနဲ့မမြဲတဲ့သဘောတရားပဲတကယ်ရှိတယ်ဆိုတာနဲ့နည်းနည်းပုံချင်းမတူပါဘူးသိစရာလေးတွေပြောင်းနေတဲ့အတွက်သိမှုအမြဲမရှိဘူးသိစရာလေးတွေတတိပြီးတတိပြောင်းနေတဲ့အတွက် arising ဖြစ်ပေါ်တော့ဖြစ်ပေါ်တယ်ဒါပေမဲ့သိစရာလေးတွေတတိပြီးတတိchange ချင်းဖြစ်နေတဲ့အတွက်အမြဲမရှိဘူးဒီသိလေးမပေါ်ခင်ကလည်းမရှိပေါ်ပြီးတော့လည်းအမြဲမရှိလို့မမြဲတတ်သောသဘောတရားပဲရှိနေတယ်လို့ဆုံးဖြတ်ချက်ချရပါမယ်အဲ့ဒါအနိစ္စလက္ခဏာအစစ်ပါပဲအတိတလုံးပေါ်မှာခံစားသည်မှတ်သားသည်ပေါ်စေသည်အတိဘက်ကိုဥတည်ရင်မှတ်သည့်ပေါ်မှာအယူစွန့်နေခံစားသိမှုပေါ်မှာအစွဲကိုလွတ်တယ်အယူတစ်ခုပေါ်မှာဆွေးညှိတတ်တဲ့တဏှာကိုစာကောစွန့်နိုင်မှသင်္ခါရကိုလှည့်လူရှုနိုင်တဲ့သင်္ခါရုပ္ပခာဉာဏ်ကိုရောက်ပါလိမ့်မယ်အဲ့တော့မှသိစရာတစ်ချက်တိုင်းမှာအယူတစ်ခုပေါ်မှာဆွေးညှိကတ်တတ်တဲ့တဏှာကိုစွန့်နိုင်တော့မှဝိရာဂနုပတ္တိဓမ္မကိုအသေးစိတ်ရှုမှတ်နေသည်ဒါဓမ္မနုပတနာပါပဲအနိစ္စနုပတ္တိအနိစ္စရဲ့အချက်ကိုမြင်မို့ဆိုတာဝိရာဂညှိကပ်မှုကွာမှအနိစ္စကိုတကယ်မြင်နိုင်ပါတယ်ညှိကပ်မှုမကွာပဲအယူတစ်ခုပေါ်မှာဆွေးညှိကပ်တဲ့တဏှာသမုဒယကိုမစွန့်ပဲဝိရာဂနုပတ္တိမဖြစ်ပဲအနိစ္စနုပတ္တိဖြစ်လို့မရပါဘူးအဲ့လိုပဲအနိစ္စကိုမမြင်ရင်လည်းရာဂမကုန်ပါဘူးသူ့အကြောင်းကျိုးအညမညတတိသဘောပါပဲဒါအတိတလုံးပေါ်မှာပဲကျင့်သွားရတာဖြစ်တဲ့အတွက်အဲ့ဒီအတိတလုံးမှာလက္ခဏာတင်နိုင်ဖို့အတွက်ခံစားသိတတ်တဲ့သဘောမှာမိတဲ့တမာတိဟာစင်ကြယ်မှုဟာကာမအာယုန်နောက်ကိုမလိုက်ဖို့ကနိကမပါရမီသိအရေးကြီးပါတယ်အဲ့တော့မှတမာတိကိုဖြစ်စေပါမယ်တမာတိဖြစ်မှစတုသစ္စာဆိုတဲ့သစ္စာအမြင်ရှုထောင့်ဘက်ကဒီအသည့်ကိုကြည့်နိုင်ပါမယ်နိကမပါရမီပညာပါရမီဤကာယသုံးလို့ရတော့သုံးပြီးတော့ဒီစိတ်တစ်စိတ်တိုင်းမှာကိုယ်ပါဝင်ကိုယ်ပန်ဝင်ခြင်းနဲ့လောကကိုကိုစားပြုပြီးပရဟိတတကယ်ဆောင်ရွက်ဖို့လိုအပ်တဲ့ပရဟိတလုပ်ငန်းကိုလှုပ်ဆောင်ရင်ဝိရိယပါရမီထိုက်အောင်ဝိရိယဖြင့်မြင့်မြတ်တဲ့အသွင်ရောက်အောင်ဝိရိယအာနယ်မှုကိုဖြည့်ဆွတ်ပေးရပါမယ်ကာယစိတ်တိပရဟိတရမောဝိရိယပါရမီကာမတောဘဝတောသနိကမနာလက္ခဏံနိကမနံကာမတောကနေထွက်မယ်
Tamadi Padatan Trama Kansati Muma Mide Tamadi Jawian Kamame Satutisa Padatan Newa Pinya Parami Tamadi ne Tissa Amin Shidoma Parami Myaude Pinya Pibi Piatanari Shone Pabiao Abu Kim Biao Pame Tamadi Padatan Satutisa Padatanewa Pinya Parami Kaya Siddhi Prahita Rambo Viriya Parami Hiro Tapa Padatana Kilidane Yikayara Shasya Taikamala Kilidane Kapido Kansamune Tika Chi like the Echitacha Choksia Toto Kaumala Go Bowing Go Be Bowing Gendre Dikam Yasine Kilidane Bow Mido Chi like the Echitacha Pisopango Tandea Boari Draba Chelsea Gaumala Lu Hiro Daba Padatana Tila Parami Hidi Otaba Sechin Chao Chingo Jawian Kami Kilidane Gabi Kansamune Tiga Machi Pit Ao Kansati Mada Tamadi Pit Ao Chiame Tila Sura Legionave Ati Tichadai Mali Tila de Ati Tichadai Mali Kaya Wazi Julomo Mabione Di Ati Tichadai Mali Hidi Otaba Chicken Mido Di Kaya Saita Mali Nyadada ne Lokada Dwe Prahita Dwe Chicken Mido Tamadi Pi Auni Tisami Auni Marimi Miao Auni Vididi Sidana Tipida Awi Tanwadana Tissa Parami Vididi Sidana Tipida Dashango Shayame Kansati Muma Tamadida Makaye Sena de Gune Piakane Sobi Saint Nayada Ay Ayonako Anuniane Tayamune Padwale me Mati say Pupin Piane de Lekana Nieda Mashi Nisa Mine Machina ye Patiga Nudia Be Ata Kila Pibi Tikai Lame Anunia Patiga Waitan the Nothing Kada Tayamuna Gole Malaibe Ata Neni Payment Tikai Dede a song le Magabe Pilla the Mia Tinkara Ruboma Anunia Patiga Waitan the Nothing Kada Eta Nate do a simpira mapiri boma. Tata tinkari do Tata Kansadi Tinkara Mati say pupin biare Tamapodi Upika Barami Ti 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 Shango Shangjiyame Vididi Sidana Balu Shangjinjanale Kaya Siddhi Prahita Tadawaru ye Jusiwa O Sang Yepode Vididi Sidana Tissa Pyatan Bido Pyapyat Dada O
နှလုံးသွေးပဲရက်ရက်နှလုံးသွေးပဲနေကြနေကြနှလုံးသားကသွေးထွက်လာသည့်အထိစုပွဲစုပွဲတိလမဖြတ်တော့ဘူးဟေးလို့အဲ့လိုမျိုးပါရမီမြောက်စွာအသက်ကိုပဲဆွရပါရမီကိုဒိုးမြင့်ကပရမတ္ထပါရမီထိုက်အောင်ထိကြိုးစားရပါမယ်နှလုံးသွေးပဲစုပွဲနှလုံးသားတွေနဲ့ပဲဘလောက်ရင်းရခံစားသည်မှတ်သားသည်ရှုွက်တာမှန်နေဆိုရင်လေလွတ်ကိုလွတ်တယ်နီးလန်းတာမှန်နေတင်လေမှန်မယ်ဆိုရင်လေဒုက္ခချုပ်ကိုချုပ်တယ် association location အဖွဲ့အစည်းနဲ့နေရာတာမှန်မယ်ဆိုရင်လေစွမ်းအားကိုဖြစ်တယ်မြင်နာနဲ့ကျင့်နာနဲ့မြင်နာနဲ့တူရင်လေအတ္တပြုတ်လို့ပေါင်းကိုပေါင်းလို့ရတယ်ကိုယ့်ရဲ့အတ္တကြောင့်ပင်မန်းလွန်းအတ္တနဲ့ညီလို့ပင်မန်းလို့ပေါင်းလို့မရတာပေါင်းစုလို့မရတာဟာဒီအတ္တကြောင့်ပဲကျင့်တဲ့အကျင့်တူတယ်မြင်တဲ့အမြင်တူတယ်အတ္တပြုတ်တယ်ဆိုရင်ပေါင်းလို့ရတယ်တဏှာစုပ်တယ်ဆိုရင်မြင့်မြတ်တဲ့စိတ်ကြောင့်ကျင့်လို့ရတယ်အကျင့်မတူတာတဏှာသမုဒယအုပ်နေလို့အမြင်မတူတာအတ္တဖုံးနေလို့အတ္တကိုစွန့်နိုင်တဲ့အမြင်တဏှာကိုစွန့်နိုင်တဲ့အကျင့်နဲ့အမြင်တူရင်သာသနာမှာအားကြီးစွာပေါင်းလို့ရတယ်အကျင့်မတူတော့ချင်းခွေမရတာတဏှာသမုဒယရဲ့ကာမအာယုန်နောက်ကိုကာမအစွန်းလိုက်နေလို့အမြင်မတူတာအတ္တဖုံးနေလို့အကျင့်တူအမြင်တူတာကကာမအတ္တကလွတ်နေလို့မျက်စိမှရောက်တယ်ဆိုရင်ပေါင်းဆက်လို့ရတယ်ဘောရိတံပါရိတုကာမအတ္တထုနဝကလွတ်တော်မှာဘောရိဉာဏ်ကိုရောက်ပြီးတော့အဋိဋ္ဌာဏပါရမီကာမစွန့်လွတ်ရင်အကျင့်တူတယ်အတ္တကိုဖြုတ်နိုင်ရင်အမြင်တူတယ်ကာမအတ္တထုနဝလွတ်ရင်ဘောရိဉာဏ်ကိုရမယ်ဒါဆိုရင်အဋိဋ္ဌာဏပါရမီပြည့်မယ်အာကာဒဝိနိယရတမေတ္တာအာကာဒအယူတစ်ခုပေါ်မှာမှတ်ထားခဲ့တဲ့အမှတ်ကိုအနိစ္စမြင်ကအမှတ်ကိုခြေနိုင်တဲ့အတွက်မေတ္တာကိုဖြစ်စေတယ်အတ္တအမြင်ရှုထောင့်ဘက်ကသွားပြီးတော့ယူမိလိုက်လို့ပင်မန်းလို့ထိခိုက်လို့ပင်မန်းနဲ့အတ္တကိလထိခိုက်တယ်ပဋိကစန့်ကျင်ခြင်းနဲ့ဒေါသအဲ့ဒီအမှတ်ကိုခြေနိုင်ကအဒေါသဆိုတဲ့မေတ္တာကိုဖြစ်စေတယ်မေတ္တာပါရမီရဲ့အခန်းကဏ္ဍတွေမေဃသစ္စာပွားများတဲ့နေရာမှာပါရမီထိုက်အောင်မြင့်မြတ်တဲ့စိတ်ဖြစ်မှသာမဲခင်လမ်းကြောင်းပေါ်ရောက်ပြီးနောက်ဆုံးမှာအိဋ္ဌာနိတိတုအ
အစဉ်ပြေနေမပြေဘူးခံစားချက်တွေပေါ်မှာခံစားသိတတ်တဲ့ဝေဒနာမတိစိတ်လေးပြုပြင်ပြတာတင်ညာသင်္ခါရတတ္တသင်္ခါရီတုတတ္တသင်္ခါရတရားတို့ကိုပရမတ်ဘက်ကအရာကောက်တယ်ဆိုရင်စိတ်စေတသိက်သဘောထွက်ပါတယ်တမဗုဒ္ဓိဥပိ္ပခာပါရမီပါရမီစေခြင်းတရားနဲ့ဤလေးပဲလေးတန်သဘောမှန်ကိုဖန်ပန်စေငုံဉာဏ်စက်ခုံဖြင့်ကြည်ရှုဝေဖန်ကိုယ်တန်တန်နိုင်မကျင်စေရဖြစ်စေမှလျင်ဒုက္ခငြိမ်းမည်ဧကံတိဒုက္ခငြိမ်းမည်ဧကံတိခံစားသည်မတ္တသည်ပေါ်စေသည်အဲ့အတိတလုံးပေါ်မှာတဏှာသမုဒယချုပ်သည်ထိပုံရင်တုံးကြသည်ထိအဒီမောက်ကဆုံးဖြတ်ချက်ကြသည်ထိရှေ့သည်နဲ့နောက်ကြည့်ရှေ့သည်နဲ့နောက်သည်ရှေ့သည်လဲချုပ်နောက်သည်လဲချုပ်တိမှုချုပ်သည်ထိတဏှာသမုဒယဆုတ်သည်ထိသိစရာလေးတွေဘယ်အတိမှမမြဲခြင်းသဘောသာနဲ့တကယ်ရှိသည်လို့ဆုံးဖြတ်ချက်ကြသည်အထိဒိဋ္ဌံပါရမီပြည့်အောင်ဘောဓိဉာဏ်သစ္စာလေးပါးနဲ့ဖြစ်နေအတိရောက်သည်အထိဒီအတိတစ်ချက်တိုင်းမှာပရဟိတစိတ်ထားဟောပါတွဲပါပြီးတော့အများတွေလောကတွေဒီအတိတစ်ချက်တိုင်းမှာအများတွေလောကတွေကိုယ်ပံဝင်းခြင်းတွေအကျင့်တူဖို့တွေတဏှာကိုစွန့်ရမယ်အမြင်တူဖို့တွေအတ္တကိုဖြုံမှအမြင်တူမယ်အတ္တကိုမဖြုတ်နိုင်လို့မပေါင်းနိုင်ကြတာတဏှာကိုမစွန့်နိုင်လို့မကျင့်နိုင်တာဒီစွမ်းအားတွေကြီးကြဖို့လိုတယ်လို့သာသနာတွေပြီးဆက်ရရပါမယ်ချိန်ပြေပါပြီလောဘဝိတံတနာရတံတောင်းတကြောင်းကြတဲ့အဆွေကိုဆွနိုင်မှဒါနပါရမီဟိရောတပပဋ္ဌာနံသီလပါရမီအာဒီနဝတတနာပုပ္ပင်ကမောတံဝေကပဋ္ဌာနံနိကမပါရမီသမာဓိပဋ္ဌံစတုသစ္စာပဋ္ဌာနံဝါပညာပါရမီအတန်တိတနာရတံမဆုံးနေဘူးကာယစိတ်တိဟိပရာဟိတရံဘောတံဝေကပဋ္ဌာနံဝိရိယပါရမီယထာတဘာဝ
Datana Kandi Parami Viditi Sitanati Pidan Awitan Wadanan Tissa Parami Pori Tamaridu Daytam Parami Akada Winya Ratanwa Mita Parami Anunya Patika Vaidandana Thinkada Ita Niti Tu Tata Thinkari Tu Tamapoti Upeka Parami Nyimyate Saye Quality A chintu dwe Dana soga shenya chashi A pyo dai low light to the re A chintu dwe Kansamu matana ne nibi Kama ayona koda pani dade Kama songo Ta pyo nae A chintu re Masyati Pupin Biale Lakanama Tuye Anata Tabawa Nisa Mine Chinae Atawu Pyonai Dre Amin Duma The Saitone the lady see the key de Dobi Pauno Yama Lame Pauno Mia Musura A son to Kumout Ku Yini Luame A chin name to a meal name to so you know. We thought Chang Yin Pie Gong do bound in you, quite quiet valley me. Ba Chang Yin le, we thought Chang Yin Pie Gong do bound in you, quite quiet valley me. Kim Beauty We thought Chang Yin Pie Gong do bound in you, quite quiet valley me. Papilule. A Jimadu, a Miamadu. A Jimadu Radi, Danaye Lo Sang Jao, Gama Nede O Yaunilo. A Miamadu Radi, a Tao, Shidan Tenilo. A Jimadu, a Miamadu, we thought Jao Yin Pie, Gaundo, Association, Location, we need Valley me. Nali on Lopa Dinitiaro. Dini Nasani Nidai Las India Lu Bilu Tando Duma Weekend Siaji Don't Bonya Gemia Mutawi, Downy Papa Mutawi, Dada King and Dow Union Chansui, Jessie Ninja, Me Ninja Mati, Singable Manas India Lubi Luai. Danida, Swango, Ayong Bui, Dukjo Jabama, Dotima Wing Komimi E, Winnie Miedana, Gamukudo Pie. Sally Dadukari Mimi Pietu I Muni O Jambu Tavae Powami Bamiane, Coniata the Mimia Yisui, Totira, Sally Donati, Nimenana, USA Roma, Ayongo Ayong Bui, Swan Lu, Second Lutan Mae, the Meekin to do nine, USA Ma, Nawaka Mamiane, Nawaka Ma, Witumi Miane, Beso Ludemia. Kamukudo Pie USA Ma, the Mili Kintutu Nai, Solo Ludanda Vare, Parami Miaute Kamu, Pipasi Jao, Amisamai Sudan be Vare to me. The meat of the me, Tunanda E. Nasa Tony P. Winnie Miakudo P. Aron Swan, Nakeon Simine, Amisamai Nawaka Mapie, Solo Ludanda Vare, the Mili. Parami Miauto Swan Ayabasi, Go things or e, don't say Chanley P, Winnie Miakudo P,
နေစွမ်းကိုအာယုံပြု၍အာရဒါနပေါင်းဝင်လူတန်းပါရမီကုသိုလ်ယူထားပါတယ်။ကွယ်လွန်သူဖခင်ကြီးဦးမျိုးလွင်အားရည်စူ၏ဦးအောင်သိန်းတော်ထေသေးလာတာမှစကြင်ကြောက်ပြားနှစ်သိန်းလူတန်းသွားပါတယ်။လွန်ခဲ့သော2 လကျော်ကကွယ်လွန်သွားသောဖခင်ကြီးဦးတန်းနိုင်အားရည်စူ၍ဆရာလေးဓမ္မကာရီဤကောင်းမှုစိတ်ပတိသဖြင့်စကြင်ကြောက်ပြားလူခန္ဓာကိုယ်တိုက်လက်စင်မီအလင်းရောင်လူ3 သိန်းကျပ်ဆွလွတ်လူတန်းထားပါတယ်။လွန်ခဲ့သော2 လခန့်ကကွယ်လွန်သွားသောဒေါ်မြင့်မြင့်ကျူအားရည်စူ၍ဦးဟန်မင်းဒေါခင်မာကျူမောင်နှမများဓမ္မတပေါင်းစုအောင်စီတီအလူရှင်မြေတော်ကြောက်ပြားအလူခန္ဓာကိုယ်တိုက်လက်စင်မီအလင်းရောင်လူ3 သိန်းကျပ်ဆွလွတ်လူတန်းထားပါတယ်။ကွယ်လွန်သူဖခင်ကြီးဦးကျင်ခင်အားရည်စူ၍တားငယ်အောင်ကိုစင်Unilight Industrial Company Limited မှဓမ္မတပေါင်းစုစီတီအလူငွေ4 သိန်းကျပ်ဆွလွတ်လူတန်းထားပါတယ်။ Isabella Handmade with Love မှစေးပတိသဖြင့်လူတန်းထားပါတယ်။မေဆရာမကြီးဓမ္မပူဇာဖြင့်ဓမ္မကိုပူဇော်သောနေ့ဖြင့်စက္ကန့်လူတန်းပေးပါတယ်။ဖခင်ကြီးဦးချစ်ဆွေမိခင်ကြီးဒေါခင်ကျူအမမြင့်မြင့်ကျူတို့အားရည်စူ၍ဦးကျော်ဝင်းတန်တော်တန်းတန်းတွင်သားဆောင်ဝင်းထော့ကျဲစင်လင်းလက်မှဓမ္မတပေါင်းစုနှင့်နဝကမ္မအလူဆွလွတ်ပါတယ်။ဒေါ်မြင့်မြင့်ကျူအားရည်စူ၍ဦးဟန်မင်းဒေါခင်မာကျူသမီးကိခိုင်စင်ဆရာလေးကိတ္တိကာရီဟန်နီစင်မှနဝကမ္မအလူစက္ကန့်လူတန်းပါတယ်။ဥလာဘုံတော်ဆန်းလှတွင်လက်စစ်အလင်းရောင်လူစက္ကန့်လူတန်းပါတယ်။ဆရာလေးညီရဓမီမှလက်စစ်အလင်းရောင်လူတန်းပါတယ်။စကြင်ကြောက်ပြားအလူရှင်များမှာဆရာလေးဓမ္မဒေရီစကြင်ကြောက်ပြားအချက်50ဆရာလေးဝရညံနီဇေယဓမီဆရာလေးစနကသမီးမဝင်းတွင်ဆရာလေးလွင်ချုံဆရာလေးဥဒ္ဒရာကာရီဥဇော်ထွန်းဖြောဝေသောဥမာခင်ဆရာလေးဒုက္ခဆရာလေးထေရနန္ဒီတောင်ကြီးဖွားဖွားဆရာလေးဝိဇ္ဇာထေရီဒေါ်လာတန်းဆရာလေးဒေါ်ညာနာထေရီဆရာလေးကင်စနာဆရာလေးသောမနာထေရီဒေါ်ခင်မီတန်းဆရာလေးတီရီဆန်ဆရာလေးနီဦးစိန်ဥပညာဆရာအားမှုထား၍ဒေါ်ဆန်းဆန်းမောင်မိသားစုမှာစကြင်ကြောက်ပြားအချက်တရားကိုရင်လေးပညာသိက္ခမောင်တရားထွန်းနဲ့မတ်ချောဤမွန်ကွယ်လွန်သူအမကြီးဖြစ်သူမဖွေးဖွေးအားမမွှေးမွှေးအားရည်စူ၍စိန်တရဖူစတိုဘိမြို့မှာစကြင်ကြောက်ပြားအလူဝေချက်6 သိန်းအမေဆရာမကြီးအားမူထား၍ဦးချီမီဦးမင်းမင်းစောတာကောင်းဆက်ဝင်းဝါဒူလင်းထော့ဓမ္မတပေါင်းစုအောင်စီတီကဏကိုရီတိုက်လက်စစ်အလင်းရောင်လူ2 သိန်းမောင်စင်ကိုဤ22 ရက်နေ့တွင်ကြာရောက်သော29 နှစ်ပြည့်မွေးနေ့အလူတော်ဖြင့်မိဆရာမကြီးအားဝိယုံဝိဆုံဝိချက်6 သိန်း6 သောင်းလူတန်းထားပါတယ်။တာလီကာမနဲ့အတ္တနဲ့ကနေပြီးတော့ထွက်မြောက်ပြီးတော့အလူရှင်အလုံးတို့သည်ကာမနဲ့မှထွက်မြောက်တဲ့အကျင့်မြတ်အတ္တနဲ့မှထွက်ရောက်နိုင်တဲ့အမြင်တို့ဖြင့်ဒုက္ခချုပ်ငြိမ်းရာသို့နိရောဓသို့ပန်းဝင်ပြီးဆံရကိုယ်စီဆံနိုင်ကြပါစေကုန်သတည်းကုသိုလ်အမြယူတော်မူကြပါကုန်လောသာ
ဓုအကျင့်တူကြဖို့ကာမအဆုံးကိုလွတ်ပြီးတဏှာရဲ့လက်အောက်ကလွတ်အောင်ယုံကြပြီးတော့အမြင်တူကြဖို့အတ္တပြုတ်ဖို့အတွက်အနတ္တရဲ့သဘောကိုသိပြီးအတ္တအမြင်ဖြုတ်ကြပြီလို့အကျင့်နဲ့အမြင်ထပ်တူကြမှပေါင်းစုအားနဲ့အကြောင်းပြုအားကောင်းကသာသနာတွေရှေ့ဆက်ကြပြီလို့ကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုမိဘဘိုးဘွားဆရာသမားကျေးဇူးရှင်များစာထား၍မွေးနေ့ရှင်အားအမှုထား၍ပါရမီရှင်များပေါင်းစု၍ဝေလွန်သူများအားဤစု၍ကုသိုလ်ကိုအလုံးကြကြသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအကျင့်မတူတာကာမနဲ့ကိုမလွတ်နိုင်လို့အမြင်မတူတာအတ္တကိုမဖြုံနိုင်လို့အကျင့်မတူအမြင်မတူရင်ဝေးသောအကြောင်းတရားတို့ဖြင့်ကောင်းသောစွမ်းအားတွေကိုပေါင်းနိုင်မှုဆုံးရှုံးရလိမ့်မယ်အကျင့်တူအမြင်တူရင်ကောင်းသောစွမ်းအားတွေနဲ့ပေါင်းဖက်၍သာသနာတော်ကြီးကိုတိုးတက်အောင်လုပ်နိုင်လိမ့်မယ်ကာမစွမ်းအတ္တစွမ်းဖြုံးနိုင်မှာဒုက္ခဧကံချုပ်လိ